ကျွန်တော်ဗီဒီယိုလေးကိုစအောင်ကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာခဲ့ဒါဆိုကျွန်တော်တို့ချိန်လေးဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာโอเคဒါဆိုကျွန်တော်ပထမဦးဆုံးတကယ်ကျွန်တော်အနေနဲ့ RP တွေဝင်ပြီးပါမစ်ရှင်နဲ့ဝင်ပြီးပါဒီမှာကြည့်မယ်ဆိုရင် weekend mission ထွက်ရှိထားတာရှိပါတယ်ဗျာပထမတစ်ခုကိုကြည့်မယ်ဆိုရင်တော့ winner class mission 2 time well wording and spend a summer level 3ဆိုရင်မှာဖော်ပြပေးထားရှိပါတယ်ဒါတော